မေရိကမှာရင်တိုက်မှုဖြစ်ပြီးဆုံးသွားပြီလို့သတင်းတွေထွက်ပေါ်နေတဲ့မင်းသမီးလေးမိသက်ခိုင်။ဟုတ်ကဲ့ပါ။ကျွန်တော်ကတော့တင်ဆက်သူကိုဖြစ်ပါတယ်။ကျွန်တော်ဒီနေ့တင်ဆက်ပေးတော့မှာကမေရိကမှာရင်တိုက်မှုဖြစ်ပြီးဆုံးသွားပြီလို့သတင်းတွေထွက်ပေါ်နေတဲ့မင်းသမီးလေးမိသက်ခိုင်ရဲ့အကြောင်းပဲဖြစ်ပါတယ်။ရှဲလီရဲ့မိသက်ချင်းနဲ့ပရိသတ်တွေကြာရေဘန်းစားနာမည်ကြီးလာခဲ့တဲ့သူကတော့မေတင်သာဦးရဲ့တူမမင်းသမီးလေးမိသက်ခိုင်ပဲဖြစ်ပါတယ်။မိသက်ခိုင်ကမျက်ခုံးမျက်လုံးလှလွမ်းတာကြောင့်တချင်ကပရိသတ်တွေတက်တက်လို့ချစ်ခင်ရပြီးကြော်ကြပါတယ်။စကားရင်းမှာလည်းချစ်စရာကောင်းတဲ့အမူအရာလေးနဲ့တယောက်ဆောင်နေရှိတာကြောင့်ပဲပရိသတ်တွေကသူမကိုချစ်ပူခဲ့ကြပါတယ်။လက်ရှိမှာတော့မိသက်ခိုင်ကအနုပညာလုပ်တွေရန်နာထားပြီးအမေရိကမှာချစ်ရတဲ့သူနဲ့အခြေချနေထိုင်နေရပဲဖြစ်ပါတယ်နော်။ရုံလာပေမဲ့လည်းမိသက်ခိုင်ကငွေမတ်တဲ့တခြားမင်းသမီးတွေလိုစုံပေါင်းသားမယူပဲဘွားကိုရုံကပ်ရင်းနဲ့သူ့အပေါ်ကောင်းတဲ့အလုပ်ထူထူလုပ်တဲ့တငယ်ချင်းနဲ့လက်ထပ်သွားခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်လည်းပူရီတာတွေနဲ့တတိတချို့ကမိသက်ခိုင်ကိုနှမျောနေခဲ့ကြပါတယ်။မိသက်ခိုင်ကအခုဆိုရင်အသက်35နှစ်ထက်ကိုရောက်နေပြီဖြစ်ပေမဲ့လည်းကလေးမယူသေးတာကြောင့်ပရိသတ်တွေကကလေးယူဖို့အတွက်သူမရဲ့ social account မှာတိုက်တွန်းနေကြပါတယ်။ဒီလိုတိုက်တွန်းနေတဲ့သူတွေကိုမိသက်ခိုင်ကအခုလိုမျိုးပြန်လဲတုတ်ပြန်လာခဲ့ပါတယ်နော်။ကလေးမယူသေးတာကမိသက်ခိုင်ကိုယ်တိုင်ကကလေးလုံးလို့မဝသေးလို့ပါ။ဒီနှစ်ထဲမှာတော့ကလေးမယူသေးပါဘူး။ဒါပေမဲ့လာမယ့်2025မှာတော့ကလေးယူဖို့ကြိုးစားသွားပါမယ်ဆိုပြီးချစ်တဲ့ပရိသတ်ကြီးကိုပြောဆိုသွားခဲ့ပါတယ်။ပရိသတ်ကြီးကရောမိသက်ခိုင်လေးကလေးမွေးလာရင်မိသက်ခိုင်လေးကိုချစ်တယ်လို့ပဲကလေးလေးကိုချစ်ကြမှာလားဆိုတာပြောပြပေးခဲ့ကြပါဦးနော်